အခုလိုက်နေလက်ရှိဇလန်တွေကတော့တစ္ဆာချီတိုင်းမှာသူ့ရဲ့ character ရလူငယ်ကောင်မလေးတယောက်တည်းရက်တည်ရဲ့မူဂျိုဆီယာမလေးပေါ့နော်တကောင်ကြပေါ့မိဘမဲ့ပေါ့အဲ့လိုမျိုး character လေးပါပဲဟုတ်အဲသူကဒီဇကားထဲမှာဆိုတော့သူ့အကျွဲအရနဲ့ပေါ့နော်သူ့အချစ်ကိုအရန်ဦးစားပေးရယ်ဘာလို့လဲဆိုတော့သူကတကောင်ကြလည်းဖြစ်တယ်အဲမိဘမဲ့လည်းဖြစ်တော့သူမေတ္တာငတ်တဲ့အခါကျတော့သူတော်လေးတက်ကိုတွေ့တဲ့အခါမှာအရန်ချစ်မိသွားတယ်အချစ်ကိုဦးစားပေးမိသွားတယ်အဲ့ဟာကသူ့ရဲ့ဘဝကြီးကိုအရန်ဘယ်လိုပြောမလဲဘယ်လို impact ဖြစ်သွားလဲဆိုရဲဟာကိုရိုက်ပြထားတာပေါ့ဟုတ်ချစ်ကိုဦးစားပေးလားမပေးလားဆိုရည်စားအောင်ရှိအခုလိုပေါ့နော်လာလာကြည့်အခုဒီနေ့ဆိုလို့ရှိရင်ဒီလာလာကြည့် application လေးကို introduce လုပ်ပြရပါဘောနော်ကောင်းပါရဲ့ရှင့်ဟုတ်ဒီသစ္စာချီတိုင်းဆိုလို့ရှိရင်လည်းဒီလာလာကြည့်မှာပဲလွှင့်မှာပေါ့နော်ဆိုတော့အခုနောက်ပိုင်းဒီပရိသတ်တွေတော်တော်များများလဲဟိုချိုးပရိသတ်တွေကြာလဲဗီဒီယိုတွေမထွက်တာနဲ့မကြည့်ဖြစ်ဘူးချိုးပရိသတ်တွေကြာလဲဟိုကာရွှေရှင်ကကြီးရုံတယ်မတကားတကားကြည့်ရတဲ့အချိန်မျိုးဖြစ်နေတဲ့အခါကျတော့ဒီလို online ဒီ social media ခက်ဖြစ်နေတော့အခုလိုမျိုးဒီ application လေးတွေပေါ်လာပြီးတော့ဒီ application ပေါ်မှာရွှေရှင်လေးတွေကိုကြိုက်တဲ့ဇလန်းလေးတွေဇလန်းတွဲလေးတွေပါအခုကြည့်လာရတော့မယ်ဆိုတော့ဒါဝန်သားဆရာပါပဲမဆိုင်ပါဘူးရှင်တသက်ပါပဲဒါကတော့ဒီ social media platform တခုပဲလေအဲဒီရုပ်ရှင်ကားကြီးကြတော့ဒါယုံနဲ့ပြတ်သားတာဆိုတော့ဒါတသက်ပေါ့နော်မတူပါဘူးဟုတ်အဲ့လောဆယ်တော့မှတချင်းနဲ့ပတ်သက်ပြီးတော့ဘာမှမလုပ်ဖြစ်သေးပါဘူးဟုတ်လောလောဆယ်မှာကြတော့လေအဲ့ဒီဘက်ကိုဟိုဘယ်လိုပြောမလဲအားဆိုင်ပြီးတော့လည်းမလုပ်ဖြစ်သေးဘူးပေါ့နော်ဟုတ်ဒီလောလောဆယ်ဒီရုပ်ရှင်ဇလန်းတွဲရိုက်ပြီးသွားလို့ရှင်ပေါ့နော်ရွှေရှင်ကကြီးရိုက်ဖို့ရှိပါတယ်ဟုတ်ဟိုနန်းစုဖန်နေနေဒီလိုမျိုးပေါ့နော် fan meeting လဲအဲ့လိုဟိုတခါတည်းရလုတ်ဖြစ်ပါတယ်ဒါပေမဲ့အကုန်လုံးIR လို့နန်းစုဖန်နေနန်းစုနေတွေ့ဖြစ်တယ်နန်းစု shooting နေလဲသူတို့လာတော့တွေ့ဖြစ်တယ်ဒါမှမဟုတ်လို့ရှင်လဲဥမာနန်းစုရဲ့အယုတ်ရှင်နေပြတဲ့ခါကျရင် premiere တွေလဲသူတို့လာဖြစ်ပါတယ်ဆိုတော့နန်းစုရဲ့ activity တွေကနန်းစုဖန်နေအများဟိုပါဝင်နေကြဆိုတော့လေအများနဲ့ကတော့တွေ့ဖြစ်နေပါတယ်ဟုတ်အရင်အရေးကြီးပါတယ်နန်းစုအတွက်ကတော့သူတို့အမြင်ကိုလည်းနန်းစုတကယ်ကိုအလေးထားပြီးတော့စဉ်းစားပါတယ်နန်းစုတစ်ခုခုလှုပ်လိုက်ပြီးတစ်ခုခုနန်းစု creation တစ်ခုခုလှုပ်လိုက်တယ်ဆိုလို့ရှင်လည်းသူတို့ရဲ့ feedback ကိုအမြင်နားထောင်တယ်လေဒီနန်းစုရဲ့ fan တွေရဲ့ feedback ကလည်းနန်းစုအတွက်အရင်အရေးကြီးပါတယ်ဟုတ် single life ရဲ့အားသာချက်ကတော့ကိုလှုပ်ဆရာရှိရဲ့အလုပ်ကိုအားဆိုင်ပြီးတည်ချာလေးလုပ်နိုင်တယ်ပေါ့ဟုတ် fan တွေကတော့ယောက်ျားမယူနဲ့ဟုတ်ကောင်းပါရဲ့ live ဖတ်တဲ့အခါကျတော့စကားလေးလည်းပို့ပြီးတော့ကောင်းသွားတာပေါ့နော်ဟုတ်